အားလုံးပဲမင်္ဂလာပါတကယ်ချင်းတို့ဒီအကိုကြီးကို TikTok မှာသိကြမှာထင်ပါတယ်နော် comment လေးတွေကိုဟာတာဗီဒီယိုဖြစ်ပြန်တင်ပေးတဲ့ဒီအကိုတို့ဇနီးမောင်နဲ့ဖြစ်ပါတယ်နော်ဒီအကိုတို့ဇနီးမောင်နဲ့အခုလိုဖြစ်သွားတာတကယ်ပဲစိတ်မကောင်းပါဘူးဗျာကလေးလေးရတယ်ချစ်စရာလေးမိန်းကလေးလေးနော်တနာဖို့အရန်ကောင်းတဲ့ကလေးလေးကိုညွန်လင်းပဲနဲ့ဖြစ်သွားတဲ့မိသားစုအကြောင်းကိုဒီအကိုကြီးပြန်ပြီးပြောပြထားပါတယ်နော်ကျွန်တော်လည်းအတူတူနားထောင်ကြည့်အောင်နော်ကဲကျွန်တော်သစ္စာဖောက်ခံလိုက်ရတယ်နော်ဒီညီမကအလုံးကြည့်ကြမှာပါနော်ကျွန်တော်ရဲ့မိမပါဒါပေမဲ့တော့အခုတော့ဘာမှမဆိုင်တော့ဘူးနော်ဘာဖြစ်လို့ဆိုတော့သူကသစ္စာဖောက်တယ်နော်ဒါသူကကျွန်တော်အပေါ်ကိုဖောက်ပြန်တယ်သူနဲ့သူလောက်နေတဲ့ယောက်ျားကိုသူပြန်ဖောက်ပြန်တယ်နော်သူဖောက်ပြန်တဲ့ယောက်ျားကလည်းသူမိမမရှိတယ်နော်သူကကလေးနဲ့ရောက်တော့ရှိနေနော်သူလောက်ရက်တယ်နော်သူများထင်နေကြတာကျွန်တော်တို့အိမ်တော်ရေးကဒါရလာပါနော်ကျွန်တော်လည်းအဲ့လိုပဲထင်နေအစကကျွန်တော်ထင်တာကျွန်တော်ရင်ထဲမှာကျွန်တော်အိမ်တော်ရေးကိုတကယ်ကိုဒါရလာပါတယ်ကျွန်တော်ဒီလိုဖြစ်တယ်ကျွန်တော်တခါမှမစင်စားဘူးနော်ဒီလိုဖြစ်ရမှာကိုကျွန်တော်ကိုတအားကိုကြောက်တယ်တကယ်ကိုကြောက်တယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကြောင်းခဲ့ရပြီနော်အခုတော့ကျွန်တော်မောင်းထောက်ပြီးပြီကျွန်တော်အခန်းလဲကျွန်တော်မပြေနေတော့ဘူးဒီညီမကမြပေါ့နော်အားလုံးတိမှာပါဒါကတကယ်နော်တကယ်ဖြစ်ရနော်သူများလည်းမဖြစ်ရအောင်ကျွန်တော်လိုင်းပေါ်မှာတင်ပေးတယ်နော်သူကလည်းကျွန်တော်စိတ်မဆိုးဘူးသူကလည်းကျွန်တော်စိတ်မဆိုးဘူးသူကန်နဲ့သူပေါ့ကျွန်တော်လည်းဝတ်လဲလို့ဒီဘွားကိုခါရဒီလိုခါရတော့ပေါ့သူယောက်ျားသူဟိုဖောက်ပြန်တဲ့ယောက်ျားကလည်းကျွန်တော်စိတ်မဆိုးဘူးဘာဖြစ်လို့ဆိုတော့သူ့ကိုလိုဘာမှမဆိုင်ဘူးနော်ကျွန်တော်သူ့ကိုစိတ်ဆိုးလဲဘာမှမထူးဘူးနော်အဲ့ဒါကြောင့်ကျွန်တော်ဘယ်သူမှမစိတ်မဆိုးဘူးနော်ကျွန်တော်ကန်မဲ့ဒါပေမဲ့တော့ဒီမိမကကျွန်တော်မယူလို့ဘူးနော်ကျွန်တော်ကပြတ်သားတယ်နော်အဲ့ဒါကျွန်တော်ကသစ္စာရှိတဲ့လူပါအဘယ်ကောင်တယောက်ပါဒီသမီးလေးကကျွန်တော်ပဲမွေးမယ်။ဘာဖြစ်လဲဆိုတော့ကျွန်တော်ကအဖေကောင်တယောက်မို့ကျွန်တော်ပဲမွေးမယ်။သူနဲ့ကျွန်တော်မပြေနေဘူး။ကျွန်တော်မိမကိုသူသမီးကိုကျွန်တော်မပြေနေဘူးနော်။ဘာဖြစ်လဲဆိုတော့သူကရောက်มาတယ်ပေါ့လေ။အဲ့ဒါကြောင့်သူကရောက်မငေါနဲ့ဒီလေโอ้ยรักတမီးတို့ကလေးအားပေးကြပါအောင်လို့အခုတော့အဖေနဲ့တမီးပဲရှိတယ်အခုကအဖေနဲ့တမီးပဲရှိတော့တယ်အမမေကမရှိတော့ဘူးနော်ဘယ်တော့မှမငယ်စေရဘူးကျွန်တော်တမီးကဘယ်တော့မှမငယ်စေရဘူးကျွန်တော်ဂရိပေးတယ်ကျွန်တော်မျက်နှာကျွန်တော်ရဲ့သမီးမျက်နှာကကျွန်တော်ကြည့်တယ်နော်ကျွန်တော်လည်းသမီးကိုကျွန်တော်အရန်ချစ်တယ်သူအိမ်ငါကြည့်လို့ဒီလိုမျိုးတယ်နော်ကျွန်တော်အရန်ချစ်တယ်နော်ကျွန်တော်သမီးကကျွန်တော်မှမျက်နှာမငယ်စေရဘူးဒီလိုမျိုးတော့ကြောင်ရလို့ကျွန်တော်ကိုမေးရင်ငိုလားဆိုတော့ငိုရနော်ငိုလေးဝခဲ့ပြီနော်မနေ့ကတည်းက8နှစ်ကြီးလောက်နော်ကျွန်တော်မိတယ်သူစားပို့ထားတယ်ရောသူတို့ဘာတွေလောက်ထားတယ်လို့ကျွန်တော်အလောင်းဆုံးစမ်းပြီးကျွန်တော်အလောင်းတီးပြီးတော့ကျွန်တော်မောင်းထောက်လိုက်တယ်နော်အဲဒါကြောင့်ကျွန်တော်လည်းဒါဖြစ်လဲဆိုတော့ကျွန်တော်ငိုရဲလို့ဆိုတော့ကိုမထဲမှတဲ့အရာကကိုတိုင်းကြောင်ခဲ့ရလို့နော်အဲဒါကြောင့်ကျွန်တော်လည်းငိုတယ်သမီးကိုအယန္တနာလို့ကျွန်တော်လည်းအရန်ငိုတယ်သမီးကိုကျွန်တော်ကိုင်းလို့မရဘူးနော်ကျွန်တော်သမီးကိုကိုင်းရင်ကျွန်တော်မျက်ရည်လေးလိုပဲကြာလာတယ်နော်အဲဒါကြောင့်ကျွန်တော်တို့ကအပဲကြပါလို့သူတို့လောက်ရက်တယ်နော်သူတို့ကငါရဲ့သားငါရဲ့သမီးတွေကြီးပဲနော်အဲဒါကြောင့်သူတို့ကိုကျွန်တော်ပေါင်းတင်ပြမယ်နော်အကိုတွေရောဒီညီမတွေရောနော်ကျွန်တော်စိတ်မဆိုးဘူးနော်ကျွန်တော်စိတ်မဆိုးဘူးဘာဖြစ်လဲဆိုတော့ကျွန်တော်ကန်မယ်နော်အဲဒါကြောင့်
ဒီလိုလူကိုတော့ရင်ဝေရှောင်းနော်မပေါက်နေနော်အဲ့ဒါတချို့လူကထဲနေတာသူကတကယ်ကောက်နေတဲ့မိမပါတကယ်လို့မဟုတ်ဘူးနော်သူကတကယ်ရောက်มาတဲ့မိမမျိုးပါတချို့လူလေးပြောကြပါတယ်ကျွန်တော်မိမကဘယ်လိုလဲမသိဘူးကျွန်တော်မိမကတကယ်ကျွန်တော်ကိုတကယ်ယုံကြည်စိတ်ချတယ်နော်တကယ်ကျွန်တော်တကယ်ပြောတယ်ကျွန်တော်မိမလေးကျွန်တော်ကိုစောက်ရန့်ချေတယ်တကယ်ကိုချစ်ခဲ့တယ်10နှစ်လောက်ရှိပြီနော်ကျွန်တော်အချစ်ယူပဲကျွန်တော်မိမကကျွန်တော်ရေးစားဆိုတာတယောက်ကမထားဘူးနော်သူတယောက်ပဲကျွန်တော်16နှစ်ကတည်းကသူနဲ့ချစ်သူဖြစ်တယ်ရေးစားဖြစ်တယ်အသက်24မှရကြတယ်နော်အခုက25ကျော်ပြီနော်ကျွန်တော်က26လေးပဲနေပြီကျွန်တော်လည်းအချစ်ယူပဲသူကသူကလဲပြီးကျွန်တော်ဘယ်သူမှမရှိခဲ့ဘူးအဲ့ဒါကြောင့်ကျွန်တော်ကတကယ်ကိုဘယ်လိုပြောမလဲဆိုတော့တကယ်ကိုဝမ်းနေမိတယ်နော်ကျွန်တော်ဒါပေမဲ့ကျွန်တော်ကောက်နေတာခုကကျွန်တော်ကစိုက်ပြတ်တာတယ်နော်ကျွန်တော်ကတကယ်ကိုပြတ်တာတယ်ကျွန်တော်ဒီလိုမျိုးတော့ကျွန်တော်ဟဲ့ပါနော်ကျွန်တော်လည်းအလောင်းကောင်းလောက်မပြောချင်ဘူးနော်ဒီကလေးကတော့ကျွန်တော်ပဲမွေးလိုက်ပြီနော်ကျွန်တော်သမီးကလေးကျွန်တော်တကယ်ကိုချစ်တယ်စောက်ရံကိုချစ်တယ်သမီးလေးကိုဒီသမီးလေးကြောက်ပဲကျွန်တော်ဒီကိုရောက်လာတယ်နော်ကျွန်တော်သမီးမရှိဘူးရင်ကျွန်တော် line ပေါ်မှာလေတက်စရာမလိုဘူးနော်ဘာဖြစ်လဲဆိုတော့ခက်ခဲတယ်လေအဲ့ဒါကြောင့်ပိတ်ဆန်ဝင်းနဲ့နီးကိုကျွန်တော်ရှားကြည့်တယ်အဲ့ဒါကြောင့်အကျွေးလည်းရှိတယ်ဘာလည်းရှိတယ်ဆိုတော့အကျွေးလည်းဆက်ရအောင်မယ်နော်ကျွန်တော်ကတော့ကျွန်တော်သမီးကြောက်ပြီနော်အဲ့ဒါကျွန်တော်သမီးကျွန်တော်နဲ့မလာဘူးရင်ကျွန်တော်လဲ line ပေါ်မှာကျွန်တော်ကလည်းမတွေ့ဖြစ်ဘူးနော်နာထောင်ပွဲတဲ့အလောင်းကိုကျေးဇူးတင်ပါတယ်နော်ဒီကိုရဲ့မိသားစုဘဝဟာဒီလိုဖြစ်သွားမယ်လို့မထင်ရဘူးနော်လိုင်းပေါ်မှာသူတို့မိသားစုလေးတွေကိုတွေ့ရင်ဝမ်းသာရတယ်ပီတိဖြစ်ရတယ်နော်မိသားစုတွေပျော်ပျော်ရွှင်ရွှင်နေတော့ကြည်စုသူတို့လည်းစိတ်ချမ်းသာရတယ်အခုလိုဖြစ်သွားမယ်လို့ဘယ်သူမှမထင်ထားဘူးနော်ကလေးကိုပဲအရန်တနာတယ်ဗျာဒုက္ခမြဘာမှမသိရှာဘူးနော်သူစိတ်ထဲမှာတော့အခုထင်တယ်သူ့အမေကစိနေတော့မယ်လို့သူထင်မှာပဲနော် fighting ပါနော်ကိုအားမငယ်ပါနဲ့နော်နောက်ထပ်ဗီဒီယိုဖိုင်ကြည့်ကြရအောင်နော်ငါညီမယောက်ျားနဲ့ဖြစ်တာရေငါညီမမြန်မာပြည်မှာငါတန်တန်သားလေးကြရရောက်တာသိလားဒါငါညီမရဲ့ယောက်ျားငါညီမနဲ့ဖောက်ပြန်တယ်ဆိုပြီးသူ့ဘက်ကနေဝန်ခံတာနော်အခုတော့ငါကျင်တတ်သွားပါပြီငါလောက်ပြီးပြီငါစိတ်ရှိလောက်ပြီးပြီဆိုနော်ငါလိုင်းမော်တင်လိုက်တော့မယ်ဒါငါညီမယောက်ျားနဲ့ပတ်သက်တာဟေးငါညီမယောက်ျားကျွန်တော်လည်းအတူတူနောက်ထပ်ဗီဒီယိုဖိုင်နဲ့ဆက်ကြည့်အောင်နော်အဲ့လိုပြောကြရှိတယ်ရှင်ယောက်ျားလေးမြန်တော့ဘလောက်ကြောက်ဖို့ကောင်းလဲကျမယောက်ျားလေးကျမယောက်ျားကျမရှိကိုပြန်လာမယ်ဆိုပြီးတော့ဖုန်းလက်ဆက်တယ်ကျမပြောတယ်ညလည်းဝမ်းသာတယ်တကယ်တော့ကျမစီအားချင်းဖုန်းဆက်တယ်မိမကြီးယောက်ျားပြန်လာချင်လို့ပါဒီလိုသားမရှိဘူးတဲ့ဒါပေမဲ့ငါပြန်လာတော့ငါမှပတ်စံမရှိဘူးအဆင်မပြေဘူးတဲ့ငါဒီမနေရလည်းအဆင်မပြေဘူးတဲ့ဆိုပြီးလမ်းပြောတယ်အဲ့ဒါကျမငါဘာလုပ်ပြရမလဲနီလာဘူးငါဘာလုပ်ပြရမလဲဆိုတော့ပတ်စံလေးလွှဲပြီးမှမိမရဲ့တဲ့ငါပြန်လာချင်တယ်ဒီလိုစီဦးတဲ့ဆိုကျမပတ်စံအားချင်းကျမလွှဲပြီးခဲ့ကျွန်မနေချင်းနေပတ်စံအားကြီးကျမလွှဲပြီးခဲ့ညီမရေကညကိုင်းနဲ့ပြင်လာမယ်တဲ့မနဲ့အစိုးရရောက်ပြီဘောနော်အဲ့လိုကျမကိုပြောတယ်ကျမယုံကြည်ပြီးခဲ့တယ်ကျမမရှိတဲ့ပတ်စံကျမလွှဲပြီးခဲ့မနဲ့ပြောရင်ကျမသားလေးစီးဝင်ဘူးပတ်စံတော့ကျမတို့အကုန်လွှဲပြီးခဲ့တာကျမ
ညာဖုန်းဆက်တဲ့သူရစားရဘယ်ဟုတ်နေပြီလဲဆိုတော့ဟိုမတညာအေးရမေးတဲ့အော်အဲ့နဲ့မနေ့မိုးလေးကရန်ကုန်ရောက်မယ်ပေါ့နော်အဲ့ဒါတော့ငါတို့လာကြုံမယ်နေကိုအဲ့တော့တာမီနေကိုရောက်ပြီလားဝေပြီးမှလာကြုံမယ်ပေါ့နော်ဒီပဲရှင်းရောက်ပါလေဆိုတော့မနေ့ရှင်းနိုင်တော့ကားဆိုင်မယ်ကျမတို့သူပြောတယ်အဲ့ဒါကျမအဲ့နဲ့မနေ့ကကျမအရင်ကနေစော်ကြီးကျမထွက်သွားတယ်ကျမတော့စောင်းနေရဝေးကြီးမှာအဲ့ဒါကျမပြောတယ်ပြူပြောတယ်ကားဖိန်ပေါက်သွားလို့ကားပြက်နေလို့အော်လုံးရလိုက်တာကျမတို့ဒီနေ့က7 နာရီစီကျမထိုင်းဆောင်နေတယ်7 နာရီကျော်လောက်ကျတော့သူ့ဖုန်းလုံးဝပိတ်ထားတယ်ဖုန်းဆက်တယ်လို့မရတော့အဲ့တော့ကျမအားကုန်တာပါလေဆိုပြီးကျမသူညနေ3 နာရီထိုးတယ်ဒီကျမအဝေးပြေးမှာထိုင်းဆောင်နေတယ်ရောက်မလာဘူး ဟုတ်ကဲ့ပါဗီဒီယိုဖိုင်လေးကဒီလောက်ပါပဲเนาะအားလုံးကျေးဇူးတင်ပါတယ်ဗျာကျွန်တော်ရဲ့ channel ကိုလည်း like and subscribe နှိပ်သွားပြပါလို့တောင်းဆိုပါရစေ